င်းမင်္ဂလာပါ The Books of Meso YouTube channel ကနေပြီးတော့ជួយចូលလိုက်ပါတယ်ဒီ Meso ရဲ့ The Books of Meso YouTube channel ကနေပြီးတော့အပတ်စဉ်စနေနေ့တိုင်း book review လေးတွေပေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့ Meso ရဲ့ channel ကို subscribe လုပ်ပြီးပို့မမေ့ပါနဲ့အာဒီနေ့တော့နှစ်လဲကုန်တော့မှာဖြစ်တဲ့အတွက်ကြောင့်မို့ Meso က2019အတွင်းမှာဖတ်ပြခဲ့တဲ့စာအုပ်တွေထဲက Meso အကြိုက်ဆုံးစာအုပ်10အုပ်ကိုပြောသွားခြင်းလို့အော်ဘာနော်မေဆိုဒီဟာဒီ2019ခုနှစ်အတွင်းမှာတော့မေဆိုကအာကိုဘာလာကိုဝယ်တဲ့စာအုပ်တွေကနောက်ပြီးတော့ခါကျတော့ငါဖတ်တဲ့စာအုပ်တွေရောဘာနော်စုစုပေါင်းလိုက်လို့ရှိရင်တော့စာအုပ်ပေါင်း60လောက်ကိုတော့ဖတ်ဖြစ်ခဲ့ဘာနော်အာဘယ်လိုဖတ်လဲဆိုလို့ရှိရင်တော့မေဆိုကအာသွားတဲ့နေရာတိုင်းကိုစာအုပ်အများတန်းယူသွားတယ်ပြီးရင်အားလို့ရှိရင်ဒီစာအုပ်တွေကိုဖတ်တယ်နောက်တစ်ခုကကျတော့အဲအရာဝန်ခံနေဆိုလို့ရှိရင်လည်းစာအုပ်တွေကိုအမြဲတမ်းအချိန်ပေးပြီးတော့ဖတ်ဖြစ်တယ်ကိုယ့်ရဲ့အားလည်းရက်တွေဆိုလို့ရှိရင်လည်းစာအုပ်တွေကိုအချိန်ပေးပြီးတော့ဖတ်ဖြစ်တယ်ပေါ့နော်အာဒါကြောင့်မလို့တစ်နှစ်လုံးပေါင်းလိုက်လို့ရှိရင်တော့စာအုပ်60ဆိုတာကအများလို့မများဘူးပေါ့နော်တကယ်အခုကတော့ဒီအဲ့ဒီစာအုပ်တွေထည့်ရမှာပေါ့နော်မီဆိုအကြိုက်ဆုံးစာအုပ်10အုပ်ကိုပြပြချင်ပါတယ်ပထမဆုံးစာအုပ်ကဗစာအုပ်ဖြစ်မလဲဆိုလို့ရှိရင်တော့ဒီဆိုင်ဆီယမနူနူဤအင်ဝါရဲ့တချို့ကအစင်လတချို့ကအစင်မလဆိုတဲ့စာအုပ်လေးပါဒီစာအုပ်လေးကကိုမေဆိုးကဒီတော့ငါဖတ်ဖြစ်ခဲ့တာလေဆိုတော့เนาะ August လောက်တော့ငါဖတ်ဖြစ်ခဲ့တာပေါ့နော်ဒါဒုတိယအကြိမ်ပြန်ထုတ်ထားတာဒီစာအုပ်လေးမှာအာဆိုလို့ရှိရင်အရန်ကိုကြံကြံတန်တန်နဲ့ပေါ့နော်ဘာမှမစင်စားမစင်ချင်ပဲလှုပ်တတ်တယ်အရန်ကိုအစာကျူးတယ်အီမာတီဆိုတဲ့မိန်းလေးရဲ့အာနောက်ပြီးတော့အရာရာကိုလက်မြောက်ရှုံးပေးပြီးတော့အများန်းကြောက်ရွံ့ပြီးအာနာနေတတ်တယ်အများန်းအားငယ်တတ်တယ်မမအင်းဆိုတဲ့အမျိုးသမီးတစ်ယောက်ရဲ့နောက်တစ်ယောက်ကျတော့ကိုသိကိုသက်ကိုတက်ပေါ့နော်ကိုတော်အာကိုပဲသိတယ်ပေါ့ဘယ်သူမှလည်းအထင်မကြီးဘူးအရန်ကိုဆွာလောင်လှုပ်လွန်းနေမတ်ဆူးဆိုတဲ့အမျိုးသမီးတစ်ယောက်ရဲ့ပေါ့နော်ဒီမိန်းကလေး3ယောက်ကဒီအမျိုးသမီးရိတ်တာကိုဘယ်လိုရောက်လာလဲနောက်တော့သူတို့တွေဘာဆက်ဖြစ်ကြလဲဆိုတာကိုဟိုဆိုင်းဆီယမနုနုဤအင်ဝါကဘဝတရုပ်ဖို့ကိုပပိုင်နိုင်ရေးတက်တဲ့ဆီယမပီပီပေါ့နော်ဒီဒီစားအုပ်မှာလည်းဒီမိန်းမ3ယောက်ရဲ့ဇယိုက်ကိုအပိုင်နိုင်ဆုံးဖော်ကျူရတာကိုတွေ့ရတယ်မေဆိုအနေနဲ့ကတော့ဒီစားအုပ်ကိုဘာလို့ကြိုက်လဲဆိုတော့အာဒီမိန်းမ3ယောက်လိုပဲပေါ့နော်တကယ်အပြင်မှာလည်းဇယိုက်အမျိုးမျိုးနဲ့အမျိုးသမီးတွေရှိတယ်ဘလို့ဇယိုက်တွေပဲရှိအပြင်လောကကလည်းဘလို့ဖိနှိပ်ရမလဲဆိုတာစောင့်နေတတ်တဲ့လောကကြီးပဲပေါ့နော်ကိုတိုင်းဆိုလို့ရှိရင်လည်းဘလို့ဇယိုက်ရှိလဲကိုယ့်ရောလူတွေကဘလို့ဖိနှိပ်ဖို့အတွက်စောင့်နေကြတာလဲဆိုတော့အတွဲကိုဝင်စီတဲ့အတွက်ကြောင့်မလို့ဒီစာအုပ်လေးကိုကြည့်ရချင်းဖြစ်ပါတယ်ဟောပါပြီနောက်ထပ်တစ်အုပ်ကကြတော့ဘယ်စာအုပ်လဲဆိုတော့Paul Hawking ရဲ့ The Girl on the Train ဆိုတဲ့စာအုပ်လေးပါနော်ဒီ Paul Hawking ရဲ့ The Girl on the Train ဆိုတဲ့စာအုပ်လေးကိုဆရာချမ်းမြေဝင်းကယထာဘောမိန်းလေးဆိုပြီးတော့ဘာသာပြန်ထားရလဲရှိပါတယ်။အဲဒီစာအုပ်လေးမှာဆိုလို့ရှိရင်ဒီစာအုပ်လေးကပေါ့နော် trailer စာအုပ်အမျိုးအစားလေးဖြစ်တယ်ပေါ့နော်။အဲဒီစာအုပ်လေးမှာ Richard ဆိုတဲ့ဟုတ်တယ် Richard ဆိုတဲ့အမျိုးသမီးကသူကအများတန်းအလုပ်သွားတဲ့အခါယထာစီးပြီးတော့သွားတယ်။အဲ့လိုယထာစီးသွားရင်လည်းသူကဒီညင်ခွင်းလေးကိုအများတန်းကြည့်သွားရပေါ့နော်။အဲ့လိုသူကြည့်တဲ့အချိန်မှာအင်ကဆောင်တော့ရဲ့သူကအရန်ကိုသဘောကျမိတယ်တရက်ကျတော့ဒီအဲ့ဒီရဲ့အတွဲကိုသူကတတိအများနဲ့တတိထားနေမိတယ်ပေါ့သူသိနေတယ်ပေါ့သူမျက်နှာနေကစာပုံမှန်ဒဏ်ဝါစာသူအရန်ကိုမတ်မိနေတယ်ပေါ့နော်တရက်ကျတော့သူကအရန်ကို shock ဖြစ်စေမဲ့ညင်ခွင်းတစ်ခုကိုသူတွေးလိုက်ရတယ်အဲ့ဒီညင်ခွင်းကိုတွေးလိုက်ရတယ်နောက်ဆက်တွဲကအများကြီးပဲဘောနော်အဲ့ဒီလိုတွေးလိုက်ရတိုင်းနောက်ဆက်တွဲပြဿနာတွေရပဲ Rachel ဟာဘလို့လူစားမျိုးဖြစ်တယ်ဆိုတော့သူ့ကိုသူလည်းမြင်တွေးလိုက်ရတယ်ဘောနော်ဒီစားအုပ်မှာဆိုလို့ရှိရင် Rachel ပြင် Anna ဆိုတဲ့အမျိုးသမီးလည်းပါတယ်နောက်တစ်ယောက်ကကျတော့ Megan ဆိုတဲ့အမျိုးသမီးလည်းပါတယ်ဘောနော်စုစုပေါင်းအမျိုးသမီး3ယောက်ပေါ့နော်သူတို့တွေကတယောက်တလဲစီတယောက်ကတော့ဘလို့ဆိုပြီးတော့ခါကျတော့ရေးထားတယ်ဒီစားအုပ်ကလျော့တဲထုတ်ရင်ဖို့ဆိုတဲ့စားအုပ်လေဟုတ်တယ်နောက်တော့မိမတယောက်ကရဲ့ဘာလို့ချစ်ချင်းမော်မှာချစ်ချင်းမြတ်တာမှာသူတို့ဘလို့သဘောထားလဲဆိုရဲမိမ3ယောက်ရဲ့ရက်တည်မှုချစ်ချင်းကိုလည်းပြတဲ့စာအုပ်လို့မေဆိုအဆိုချင်ပါတယ်အဲဒီစာအုပ်ဖတ်တော့ဆိုလို့ရှိရင်လည်းကိုဆိုလို့မေဆိုဆိုရင်လည်းပေါ့နော်ဒီဘာဖြစ်မလဲဘာဖြစ်မလဲဆိုရဲစူဇန်မှုတွေတိချင်စိတ်နဲ့တွေနဲ့တူပါတော့ရုံစင်းချိန်တွေအလုံးချိန်အောင်မေ့ပြီးခါကျတော့ဖတ်ခဲ့ရတဲ့စာအုပ်တအုပ်ပါအဲအင်္ဂလိပ်စာအုပ်ကလည်းဖတ်ရတာအရန်ကိုလွယ်ကူတဲ့စာအုပ်တအုပ်မလို့ try ကြည့်စေချင်တယ်ပေါ့နော်အမိုင်နောက်တအုပ်ကကြတော့ဒီပေါ့နော်ဇန်ခီရဲ့
ဇန်ခီရဲ့ကိုယ်တိုင်သိရှိသွားမှုဆိုတဲ့စာအုပ်ပါအားလုံးလည်းသိမယ်ထင်ပါတယ်ဒီဇန်ခီရဲ့ကိုယ်တိုင်သိရှိသွားမှုဆိုတဲ့စာအုပ်ကိုမီဆိုကစတော့ဇန်ခီကိုအားပေးတဲ့အနေနဲ့ဝယ်လိုက်တာဒါပေမဲ့အာဖတ်ပြီးတစ်ရက်နှစ်ရက်အတွင်းတော့ကိုကြိုက်တယ်လို့မခံစားရသေးဘူးเนาะနောက်ဖတ်ပြီးသွားတဲ့ခါကျမှသူရေးထားတဲ့အတွေးတွေကကိုယ်ကိုလည်းတွေးမိစေတယ်ကိုဆိုရင်ရောဆိုတော့ဘာခါကျတော့ကိုယ့်ဘာသာကိုပြန်လဲဆန်းစစ်မှုတွေဖြစ်စေတယ်ဗောနောက်အကြိုက်ဆုံးပိုင်းကဘာလဲဆိုတော့ခါကျတော့ you cannot teach taste ခံစားမှုကိုမင်းသင်မလို့မရဘူးသူတယောက်ကိုမင်းဒါကိုသိလို့သိရမယ်မင်းဒါကိုခံစားတတ်ရမယ်ဆိုတော့ခါကျတော့သွားသင်မလို့မရဘူးဗောနောက်ဘာလို့သင်မလို့မရလာလဲဆိုတော့ခါကျတော့ तू ကရင့်ကျက်မှုအပိုင်းချနေမှာ तू ကဒီခံစားမှုရတာဆိုတာကိုသိနေနော်အာဘာလို့ကြိုက်တာလဲဆိုတော့မေဆိုးဆိုလို့ရှိရင်လည်းဇက်ကကိုကြိုက်တဲ့ဇက်ကတွေဇက်ဝင်ခန်းနေကိုကြိုက်တဲ့စာအုပ်တွေစာအရေးသားလေးတွေကိုအရန်ကြိုက်တခါလေအရန်ကြိုက်တဲ့ဟာတွေပေါ့နော်တငယ်ချင်းတွေကိုပြောပြတဲ့ခါမှာတငယ်ချင်းတချို့ကိုပြောပြတဲ့ခါမှာကိုခံစားအစားရသလိုသူတို့မခံစားရဘူးကိုရလိုက်တဲ့ message လိုမျိုးသူတို့မရလိုက်ဘူးဆိုလို့ရှိရင်ဟာဘာဖြစ်လို့လဲမမသူတို့ရဲ့ response ကဘာမှမရှိဘူးပေါ့နော်အားရစရာမကောင်းတခါလေကြာလို့ရှိရင်ငြင်းဝမ်းနည်းဖို့တော့မကောင်းတယ်ပေါ့ဘောနော်အဲ့လိုဆိုရတဲ့အတွက်ကြောင့်လို့မင်းဆိုနောက်ပိုင်းကျတော့ဘသူမှမပြောတော့ဘူးမင်းဆိုခံစားမင်းဆိုသိတဲ့ message ကိုဘသူမှမပြောတော့ဘူးဘောနော်ဒီလိုနဲ့နေလာတာ thank you ရဲ့အဲ့ဒီ you cannot teach take ဆိုတဲ့စာပါတွေကိုဖတ်မိလိုက်တဲ့အချိန်မှာမင်းဆိုအဖြေကိုရှာတွေ့ရတယ်ဘောနော်အကြောင်းလို့ဒီစာအုပ်လေးကိုတော့ဇန်ခီကကိုယ်တိုင်သိရှိသွားမှုလို့သူကပြောထားတယ်ဇန်ခီကိုယ်တိုင်သိရှိသွားတာလည်းမကောင်းမေဆိုးတော့မှမေဆိုးကိုယ်တိုင်လည်းသိရှိသွားတဲ့စာအုပ်လေးတအုပ်လို့မေဆိုးကတော့ပြောချင်ပါတယ်နောက်တစ်ခုကကြတော့လင်းခါရဲ့ရေသေးအိုင်ဆိုတဲ့စာအုပ်လေးပါလင်းခါရဲ့ရေသေးအိုင်ဆိုတဲ့စာအုပ်ပေါ့နော်အာဒီမှာဆိုလို့ရှိရင်သူကရက်ွက်လေးတစ်ခုမှာတငယ်ချင်းတွေရှိပါတော့အဲတငယ်ချင်းတွေကလူငယ်လေးတွေသူတို့ကရုန်းကန်ချင်းစိတ်လည်းရှိတယ်စူးစမ်းချင်းစိတ်လည်းရှိတယ်ပေါ့နော်သူတို့ကအလောက်တွေရှာကြတယ်ဒါပေမဲ့သူတို့အလောက်ရှာတဲ့အခါမှာအဆင်မပြေမှုတွေလည်းရှိတယ်အလောက်ကန်ရှာပါမှုတွေစင်ရမွဲတိမ်မှုတွေနဲ့ကြုံလာတဲ့အခါပေါ့နော်သူတို့ရုန်းကန်လောက်ရှာတဲ့အချိန်မှာအဖိနှိပ်မှုတွေအမျိုးမျိုးကြုံလာတဲ့အခါမှာသူတို့ကနှစ်သိမ့်ရာတစ်ခုရှာလာခဲ့တယ်အဲ့ဒီကနှစ်သိမ့်ရာဘာလဲဆိုတော့ခါကျတော့အရက်ဖြစ်တယ်ပါတော့ဒီအရက်နွန်ထဲမှာသူတို့ကယုံရင်နဲ့မထွက်နိုင်ကြဘူးတယောက်ပြီးတယောက်ဒီအရက်ကြောင့်ပဲသေသွားကြတယ်အဲဒီအရက်ကပဲသူတို့သေကွဲကွဲစေကြတယ်ပါအဲ့ဒီမှာဘာကိုတွေ့ရလဲဆိုတော့ခါကျတော့သူတို့ကဘယ်ဟိုးမှဆက်ပြီးတော့မစည်းစမ်းနိုင်တော့တဲ့ဒီအရက်ဆိုတဲ့ရေသိမ့်အိုင်ထဲမှာပဲနှမြုပ်နေတယ်လူငယ်လေးတွေပေါ့နော်ဒါကိုစိတ်မကောင်းဖွယ်ရတွေ့ရတယ်ပေါ့နော်ဒါပေမဲ့တကယ်ရောကိုကိုတိုင်ရောစဉ်းစားကြည့်လို့ရှိရင်လေမီဆိုစဉ်းစားမိတာတော့ကိုတိုင်ရောဘယ်မှမစည်းစမ်းနိုင်တော့တဲ့ရေသိမ့်အိုင်တစ်ခုဖြစ်နေပြီလားရေတရားထဲမှာရောက်နေပြီလားဆိုတာကိုစဉ်းစားမိတယ်ပေါ့နော်ဒီဆရာလင်းခါကသူရဲ့အရေးသားလေးတွေကလည်းသဘောကျဖွယ်ရကောင်းတယ်ပေါ့နော်တကယ်ကိုကောင်းတဲ့ဇာတ်လမ်းလေးလည်းဖြစ်တယ်အဲဆိုတဲ့အတွက်ကြောင့်လို့မဖတ်ရသေးဘူးဆိုလို့ရှင်လည်းဖတ်ကြည့်ပါလို့မေဆိုတော့တိုက်တွန်းချင်ပါတယ်ဒါဆိုလို့ရှင်တော့လေးအုပ်ပြီးသွားရေပေါ့နော်နောက်ထပ်တအုပ်ကအဲနောက်ထပ်တအုပ်တော့ပြောမယ်အောင်နောက်ထပ်ကကြတော့3အုပ်လို့ပြောမယ်ဘာဖြစ်လို့လဲဆိုတော့ဇာတ်ရေးဆရာတယောက်ထဲကရေးထားတာဖြစ်ပါတယ်အဲ့ဒီစာအုပ်တွေကဘာလဲဆိုတော့ခါကြတော့မဂ္ဂဇင်းဘာဘီရဲ့ trauma များဆိုတဲ့စာအုပ်ရဲ့နောက်ပြီးတော့ peri peri chicken ဆိုတဲ့စာအုပ်ရဲ့နောက်တစ်ခုကကြတော့ဇီးကွက်ချောင်းတံတားပေါ်ကအဝါရောင်ဝက်ဝင်ရုပ်အကျိုးပဲ့လေးဆိုတဲ့စာအုပ်ပေါ့နော်ဒီစာအုပ်3အုပ်လုံးကဆရာပပီယံကရေးထားတာဖြစ်ပါတယ်ဒီစာအုပ်3အုပ်မှာဆိုလို့ရှိရင်ဆရာကပေါ့နော်ဒီနောက်အုပ်ကတော့ peri peri chicken နဲ့ magazine papier trauma များဆိုတာတော့စာစုအတူလေးတွေဖြစ်တယ်ဝိထုတူလို့လည်းပြောလို့ရတယ်လို့ပြောလို့လည်းမရပါဘူးနော်ဘာလို့လဲဆိုတော့ဝိထုတူလိုမျိုးသူ့ရဲ့စာစုလေးတွေတိစောက်ထားတာတော့မဟုတ်ဘူးဒါပေမဲ့ဒီစာအုပ်သုံးလုံးကိုဖတ်ပြီးသွားတဲ့အချိန်မှာတော့ဆရာပပီယွန်ရဲ့ဘယ်လောက်ထိစ조사ရုံးကန်လှောက်ရှာခဲ့ရလဲဆိုတဲ့ဘဝတော့လုံးစိပတ်စိအေးတိတလောက်ပါပဲပေါ့နော်ဒီဇီးကွက်ချောင်းတရားပေါ်ကအဝါရောင်ဝဝင်အကျိုးပဲ့လေးဆိုလို့ရှင်ရင်လဲသူများရဲ့လို့ဘယ်လောက်လာတယ်ဘယ်လောက်ချစ်တယ်တို့အဖွဲအနှဲ့တွေနဲ့ရေးထားတာမဟုတ်ပြီနဲ့တကယ်လို့လွမ်းမောစရာကောင်းတယ်အဲချစ်ချင်ဖွဲ့ဝတ္ထုလေးတစ်ပုဒ်ပါဝတ္ထုလေးတအုပ်လို့မေးဆိုတော့ပြောချင်ပါတယ်ညီမဆိုကဘာဖြစ်လို့ဒီသုံးအလုံးကိုကြိုက်ရလဲဆိုတော့ပပီယွန်ရဲ့အရေးသားတွေကိုကြိုက်လို့ပါမလို့လဲဆိုတော့တကယ်ရေးသားကောင်းတဲ့ size ဆရာတွေဆိုတာဟိုးစောက်တွေကိုဖတ်ချင်ဟိုးရင်တော့စောက်တွေကိုမေးဆိုတော့ရှာဖတ်ဟိုးရင်တော့ရေးတဲ့ size ဆရာကြီးတွေရဲ့စောက်တွေကိုရှာဖတ်ရတယ်ပေါ့နော်ဒီပပီယွန်ရဲ့အရေးသားကြတော့ဘယ်သူမှမလဲသူကမမီညာမှုသူတို့ထိုးဖောက်ပြီးတော့ရေးထားတာဖြစ်တဲ့အတွက်ကြောင့်လို့သူ့ရဲ့အရေးသားတွေကိုအရန်သဘောကျမိတယ်ပေါ့နော်နောက်တစ်ခုသူ့ရဲ့သဘောကျမိတဲ့ဒီစာအုပ်တော်ထဲမှာက
size ရာပို့သဘောကြရလို့မိဆိုတော့ပြောလို့ရတယ်ပေါ့เนาะအာသူ့ဆောင်ဖန်လိုက်တမျိုးလေးညီမတွေမှာခံစားရတယ်အကြိုက်ဆုံးကမလဲဆိုတော့ခါကျတော့မိဆိုကအရန်ကြိုက်တဲ့ဇက်ကတကားထဲကအာခံစားမိတဲ့အဖြစ်နဲ့အဲဒီ peri peri chicken ထဲမှာကမမတ်ရက်တဲ့လူဆိုတော့အဲဒီပေါ့เนาะမမတ်ရက်တဲ့လူဆိုတော့ survive တဲ့ကသူခံစားချက်နဲ့မိဆိုခံစားချက်နဲ့ကတတ်တူနေတဲ့အတွက်ကြောင့်မလို့မိဆိုငယ်ပေါင်းကြီးပေါ့လို့လို့ပပီယွန်ကိုခံစားရလို့ခံစားမိတဲ့အတွက်ကြောင့်မလို့ဒီပပီယွန်ရဲ့စာအုပ်တော့အုပ်လုံးကိုကြိုက်တဲ့အချင်းဖြစ်ပါတယ်ဒါကြောင့်မလို့ဒီတော့အုပ်လုံးကိုလည်း my favorite books in the year of 2019ထဲမှာထည့်အချင်းဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ပပီယွန်ရဲ့စာအုပ်တော့အုပ်ပေါ့နော်နောက်ထပ်အော်ဒီမှာပြောချင်တာကပပီယွန်ပေါ့နော်ပပီယွန်ကသူအရန်ကြိုက်တဲ့စာအုပ်ရှိတယ်အဲ့စာအုပ်ထဲကဇက်ကောင်ကသူနဲ့ဆင်တူတယ်ပေါ့နော်အဲ့ဒီစောက်ထဲကဇက်ကောင်အတိုင်းပဲသူလည်းအများတန်းစူးစမ်းရုံးကန်လှူရှာနေရတယ်ဒါပေမဲ့သူတို့ကဘယ်တော့မှမလဲကြပါဘူးပေါ့နော်လို့ပြောထားတယ်ဘယ်လောက်ထိကြိုက်လဲဆိုလို့ရှိရင်သူရဲ့ကလောင်နာမည်ကိုတော့မှပပီယွန်လို့နာမည်ပေးတဲ့အထိပဲလို့သူကပြောထားတယ်ပေါ့နော်အဲ့ဒီရဲ့သူအရန်ကြိုက်တဲ့စာအုပ်လေးကိုလည်းမေးဆိုတာဒီနှစ်မှာဖတ်ဖြစ်ခဲ့တယ်ပေါ့နော်အဲ့စာအုပ်ကဘယ်စာအုပ်လဲဆိုတော့ခါကျတော့ပပီလွန်နဲ့ဗင်ဂိုးဆိုတဲ့စာအုပ်လေးပါဥလဝင်းလေးတရေတူကရေးထားတာဖြစ်ပါတယ်ဒီစာအုပ်ကထွက်ထားတော့ကြာပြီဒါပေမဲ့မေးဆိုတာဒီနှစ်ထဲမှာဖတ်ဖြစ်တာပေါ့နော်ဒီစာအုပ်ကပါပီလွန်ကဘာနော်ထောင်ချောက်ဆင်ခံရပြီးတော့ခါကျတော့တတတကျွန်းကြသွားတာဒါပေမဲ့သူကထောင်ဖောက်ပြီးတယ်ထောင်ဖောက်ပြီးတယ်သူမတရားခံရတာပါသူကယူဆတယ်ဒါကြောင့်မလို့သူကဒီတကျွန်းကနေလွတ်မြောက်ဖို့အတွက်သူအမျိုးမျိုးစူးစမ်းတယ်ခဏခဏကြာရှုံးတယ်ခဏခဏဘာနော်သူလွတ်မြောက်ဖို့စူးစမ်းတယ်ဒါပေမဲ့သူအများတန်းကြာရှုံးတယ်ဒါပေမဲ့သူလုံးဝဇွဲမလျှော့သွားဘူးနော်အဲ့ဒါကိုသူကရေးထားတာပါဒီစာအုပ်မှာဆိုလို့ရှိရင်ပပီလွန်ရဲ့အဲသူ့ရဲ့မလျှော့မနစ်တဲ့ဇွဲတွေဘဏ္ဍခါပဲကြာရှုံးပြန်ပြီးတော့ထတတ်တဲ့စိတ်ဓာတ်တွေနောက်ပြီးတော့ခါကျတော့မလိမ်မညာတတဲ့သူ့ရဲ့စိတ်တွေနောက်ပြီးတော့အလုပ်တစ်ခုကိုလုပ်တယ်ဆိုလို့ရှိရင်လည်းစစ်စစ်ဆက်ဆက်လုပ်တတ်တဲ့အကျင့်တွေကိုမင်းဆိုကဒီစာအုပ်မှာလိလာတွေ့ရှိရတယ်ပေါ့နော်အာဘာလို့ကြိုက်တာလဲဆိုရင်တော့ယောက်ျားတယောက်ရဲ့စိတ်ဓာတ်တွေရှိတင်ရှိထိုက်တဲ့ဇွဲတွေအကောင်လုံးပါပီလွန်မှာရှိတယ်အရန်ကိုအတူယူစရာကောင်းတယ်အာဇက်ကောင်တယောက်လည်းဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီစာအုပ်လေးက2019ခုနှစ်အတွင်းဖတ်ပြခဲ့တဲ့စာအုပ်တွေထဲမှာအကြိုက်ဆုံးစာအုပ်တစ်အုပ်ဖြစ်ပါဝင်ခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ရှစ်အုပ်မြောက်ပေါ့နော်နောက်ထပ်ကိုအုပ်မြောက်ကကြတော့အာThe Gansi Literary and Potato Pie Pie Society ပေါ့နော်ဒီစာအုပ်လေးကကြတော့မင်းဆိုကအမျိုးသားစင်ကာပူဘွားတော်ကသူကလက်ဆောင်နေနဲ့ဝင်လာပြီးခဲ့တဲ့စာအုပ်ဖြစ်တယ်ဒီစာအုပ်လေးကဒီဒုတိယကမ္ဘာစစ်အတွင်းမှာပေါ့နော်အခက်ခဲတွေကြားရရနေပြီးတော့ခါကြတော့စာဖတ်အသင်းလေးထောင်ပြခဲ့တဲ့အကြောင်းလေးကိုရေးထားတဲ့စာအုပ်လေးဖြစ်တယ်ပေါ့နော်ဒီစာအုပ်လေးမှာဒုတိယကမ္ဘာစစ်အတွင်းမှာသူတို့ကဒီနာဇီတွေဖိနှိပ်တဲ့ကြားထဲကနေပြီးတော့ခါကျတော့စာဖတ်အသင်းဘလို့ဖြစ်လာခဲ့လဲဆိုတာကိုရေးထားတာရေးထားတဲ့ပုံစံကကျတော့ပိဇာပုံစံနဲ့ရေးထားတာဖြစ်ပြီးတော့ခါကျတော့တသိမ့်သိမ့်လေးနဲ့ဖတ်ရတာလည်းကောင်းတယ်ခံစားရတာလည်းကောင်းတယ်သူက romance စာအုပ်လေးတအုပ်ပဲပေါ့နော်ဒီစာအုပ်ထဲမှာဆိုလို့ရှိရင်အဲ့ဒီမှာပေါ့နော်ဂျူလီယက်ဆိုတဲ့အမျိုးသမီးကဆိုင်းဆရာတယောက်သူကနေပြီးတော့သူအရန်သူကြိုက်တဲ့ပုံစံသူကြိုက်တဲ့စာအုပ်လေးကိုသူကရေးချင်တာဒါပေမဲ့သူဘယ်လိုပုံစံရမှန်းမသိဘူးအဲ့ဒီတော့အတွက်မှာသူက Donce Adam ဆိုတဲ့သူတယောက်စီကနေပြီးတော့စာရတယ်စာစောင်ရရှိခဲ့တယ်အဲ့ဒီစာအနေနဲ့တစင်သူတို့အပြန်လန်စာတွေပေးပို့ရင်းနဲ့ The Gansi Literary and Potato Pie Pie Society ဆိုတဲ့စာဖတ်အသင်းအကြောင်းကိုသူကလေ့လာခွင့်ရတယ်ဗောနသိခွင့်ရတယ်အဲ့ဒီရဲ့စာဖတ်အသင်းအကြောင်းရောစာဖတ်အသင်းထဲမှာပါတဲ့သူတွေအကြောင်းရောသူကစာရေးချင်တဲ့အတွက်ကြောင့်ပို့ပြီးတော့လေ့လာချင်တဲ့အတွက်ကြောင့်လို့ Gansi ဆိုတဲ့မြို့လေးကိုသူကရောက်သွားတယ်ဗောနအဲ့ဒီမြို့ရောက်သွားတဲ့အခါမှာသူ့ကိုယ်သူပြန်ပြီးရရှာဖွေတွေ့ရှိခဲ့တယ်ဗောနဒီစာအုပ်ထဲမှာဆိုလို့ရှိရင်စာဖတ်အသင်းကိုသူတို့ဘလို့ရောင်းဖြစ်ခဲ့လဲအဲစေအနိဋ္ဌာယုံတွေနောက်ပြီးတော့ခါကြတော့စစ်အတွင်းမှာတောင်မှမိန်းကလေးတစ်ယောက်ကဗောနဂျူလီယက်မဟုတ်တဲ့တခြားမိန်းကလေးတစ်ယောက်ကသူလှုပ်ချင်တာကိုဟိုဆွဆွမြတ်ဘလို့လောက်ကင်သွားလဲဆိုတာကိုပြသွားတယ်ပေါ့နော်ဒီစာအုပ်လေးကကိုတော့မေဆိုးကတင်းတင်းလေးနဲ့ခံစားရတာကြိုက်တယ်ဖတ်လို့ကောင်းတဲ့စာအုပ်ဖြစ်တဲ့အတွက်ကြောင့်ဒီစာအုပ်လေးကို favorite of the year စာအုပ်ထဲမှာ list ထဲမှာထည့်ရခြင်းဖြစ်တယ်ပေါ့နော်နောက်ဆုံးတော့အုပ်ကတော့မေဆိုးအများရန်ထက်ခါတလဲလဲဖတ်ဖြစ်နေမဲ့စာအုပ်လို့ဖြစ်မဲ့လို့ထင်ပါတယ်အဲ့ဒါကတော့ဝင်းငင်းရဲ့ဖြစ်ပြီးချင်းမှာဆရာဝင်းငင်းကမရှိအောင်ပါမှာရေးသားထားတယ် becoming ဆိုတဲ့စာအုပ်ကနေပြီးတော့ဘာသာပြန်ထားတာဖြစ်ပါတယ်ဒီစာအုပ်လေးမှာဆိုလို့ရှိရင် Michelle ကသူရဲ့ငယ်စဉ်ဘဝကနေသမရကတော့ဖြစ်တဲ့အထိပေါ့နော်သူရဲ့
ဖြစ်တည်မှုတွေကိုတစ်ဆင့်တစ်ဆင့်သူဟာ biography အနေနဲ့ရေးသားထားတာဖြစ်တယ်ပေါ့နော်ဒီစာအုပ်လေးမှာဆိုရင် Michelle Obama ကိုသူကမီဆိုရိုကအာတမီးအဖြစ်ကောတမီးအဖြစ်ဇနီးကောင်းဖြစ်နောက်ပြီးတော့ခါကြတော့အာပေါ့နော်မိခင်အဖြစ်သမနာကတော့အဖြစ်ပေါ့နော်သူရဲ့ဆန္ဒရောဘဝရောအလုပ်ကောအကောင်းဆုံးမြတ်စွာဘယ်လိုရုန်းကန်လှူရှားသွားလဲဘယ်လိုရှင်သန်နေထိုင်သွားလဲ Obama ရဲ့ပါရမီဖြည့်ဖတ်ကောင်ဖြစ်အောင်သူဘယ်လိုနေထိုင်သွားလဲဆိုတာကိုမီဆိုရိုကလေ့လာခွင့်ရတယ်ဘာလို့မီဆိုကဒီစာကိုကြားရလဲဆိုတော့အာမရှိဘမသည်အမျိုးသမီးတွေထဲရမှာသူကအလုံးနဲ့ဘဝကိုအများတအောင်လုပ်နေတဲ့သူတယောက်နောက်တော့သူပြောထားတာကကိုယ့်ရဲ့ပျော်ရွှင်မှုဆိုတာသူများစီမှာတွားရှာရတာမဟုတ်ကိုယ့်ဘာသာကိုပေါ်ဆောင်ရတာသူများရှိမှာဖြစ်တာမဟုတ်ဘူးပေါ့နော်အများကြီးပါပဲအတူယူစရာကောင်းတဲ့အချက်တရားပေါ့နော်ဒါကြောင့်မီဆိုက Michelle Obama ရဲ့ဒီ becoming ဆိုတဲ့စာအုပ်လေးကိုပေါ့နော်ကိုရဲ့2019မှာဖတ်ပြခဲ့တဲ့စာအုပ်တွေထဲကအကြိုက်ဆုံးစာအုပ်တအုပ်လို့တောင်ပြောလို့ရတဲ့စာအုပ်ဖြစ်ပါတယ်။ကဲအခုဆိုလို့ရှိရင်တော့2019မှာဖတ်ပြခဲ့တဲ့စာအုပ်တွေထဲကမင်းဆိုအကြိုက်ဆုံး10အုပ်ကိုလည်းပြောလို့ပြီးသွားပြီပေါ့နော်။အခုဒီ channel ရဲ့ဒီအဆုံးအထိကိုကြည့်ပြီးတဲ့အတွက်လည်းအများကြီးကိုကျေးဇူးတင်ပါတယ်ဒီစာအုပ်တွေကိုဖတ်ပြီးပြီလားဖတ်ပြီးပြီဆိုလို့ရှိရင်လည်းအကြိုက်လားเนาะကြိုက်လည်းမကြောက်ကြိုက်ရတယ်မဖတ်ဖြစ်သေးဘူးဆိုလို့ရှိရင်လည်းဖတ်ကြည့်ပါလို့မေးဆိုတော့တိုက်တွန်းချင်ပါတယ်ဒါမှမဟုတ်လို့ရှိရင်လည်း2019အတွင်းမှာဖတ်ပြခဲ့တဲ့စာအုပ်တွေထဲကအကြိုက်ဆုံးစာအုပ်ရဲ့နောက်ပြီးတော့ဘာလို့ကြိုက်ရလဲဆိုတဲ့အကြောင်းရင်းကို comment မှာရေးပေးခဲ့လို့ရပါတယ်မေးဆိုရဲ့ The Books of Meso YouTube channel ကိုလည်း subscribe လုပ်ပြီးဖို့ပြောချင်ပါတယ်စနေနေ့မှာ book review တွေနဲ့အတူပြန်လာခဲ့မှာမယ်အားလုံးကိုကျေးဇူးတင်ပါတယ်